ARD တိုင်းမြောင်မြို့မှာမြန်မာနိုင်ငံကိုရင်ကမတန်ဆွမ်းသူများအသင်းမြောင်မြို့နယ်ရုံးခွဲကမတန်ဆွမ်းသူတွေကထောက်ပံ့မှုတွေလုပ်ခဲ့ပါတယ်ဒီသတင်းကိုတော့ဥက္ကကိုကြီးပေးပို့ထားပါတယ်ရှင်ဒုတိယအကြိမ်မြန်မာနိုင်ငံကိုရင်ကမတန်ဆွမ်းသူများအသင်းမြောင်မြို့နယ်ရုံးခွဲရဲ့ဒုတိယအကြိမ်အထောက်အကူပစ္စည်းပညာသင်ရေးထောက်ပံ့မှုကိုဖေဖော်ဝါရီလ3ရက်နေ့ကမြောင်မြို့နယ်ရွှေပြည်သာရေးနံမြ
ဒီလူတိုင်းဝန်ရနေအပြင်ရောက်ပြီးစွန့်ပစ်ခံတယ်လို့လည်းရှိပါတယ်ခွင့်နှမ်းတွေနည်းပါတယ်အဲ့ဒီအခွင့်အမ်းတွေကိုအပြည့်အဝရကျင်တာတပိုင်းเนาะအဲ့ဒီအခွင့်အမ်းတွေအတူကျွန်တော်တို့ကဒီသူတို့ရဲ့အားနည်းမှုကိုအထောက်အပံ့ပြုမဲ့ပစ္စည်းပစ္စည်းတွေကိုလည်းပဲထောက်ပံ့ပေးခြင်းနဲ့နောက်ပညာသင်နိုင်အောင်လည်းကျွန်တော်တို့ပံ့ပိုးကူညီနိုင်တဲ့အတွက်ကြောင့်ဒီအသင်းအဖွဲ့ကိုကျွ
ဒီမှာလာစကြင်းနေမှာအသိဝင်30နဲ့စတင်ဖွဲ့စည်းခဲ့ပြီးလက်ရှိမှာတော့အသိဝင်ဦးရေကျွန်တော်ကတော့အားငယ်ဆရာငယ်တွေပါတယ်အခုကကိုလင်းမြင်သားနေတော့ဆရာငယ်ဦးရှိတော့ဗျာဆရာထက်တာပါဘာလို့လဲဆိုတော့ကျွန်တော်တို့တဲ့နေနယ်လူပြီးရှိတော့လဲကျွန်တော်တို့ကိုပြီးတော့တို့လောက်ပြီးချင်းစဉ်းစားနေကြအခုလိုလောက်ဒုတိယဇင်ကျင်းမာတဲ့လူဘက်ကိုမြို့နယ်တွေကမတန်ဆန်းသူတရား50ဝန်းကျင်တယောက်ခဲ့ပ
ကျွန်တော်ကတော့ဒီနေ့နှစ်စင်းလေးတောင်500ကျပ်ပေးတင်ကြပါရစေအခုလို့မတန်ဆန်းသူတွေကိုကုညီယာမှာထိရောက်စွာကုညီပေးစေချင်တယ်လို့ထောက်ပြပါရစေဘာပါဗျာဒီလိုမျိုးတွိုင်းလာရဲ့အချို့ကြတော့ခက်ခဲတယ်ဗျခက်ခဲတယ်သူကကိုယ်နေဆုံးနေပြလို့ဗျနေဆုံးနေပြလို့ကြတယ်တချို့ကလည်းလှုပ်စားတဲ့သူတွေရှိကြသူကလည်းသူရှိအဲ့လိုမျိုးလှုပ်စားသွားတယ်တကယ်လည်းရောက်လာရောက်လာသူတို့ကမယုံတော့ဘူး ဒီလိုဆိုတာအဲ့ဒါမျိုးတိတိကျကျလေးပေါ့ဗျအဲ့ဒါမျိုးဖြစ်စေချင်တယ်ကိုကကိုယ်လည်းခံစားဘူးလားတဲ့အဲ့ဒါမျိုးကြောင့်ကိုကတိတိကျကျနဲ့ဟိုလှုပ်ထိရောက်မှုရှိတဲ့အလုံမျိုးလှုပ်ပေးတယ်အဲ့ဒါပထမချင်းကျမကတော့ကဂျိုင်းနောက်လေးကြောင်ဝီချဲတစ်စီးဖဝါလေးကြောင်ဒုက္ခငါးကြောင်နဲ့ပညာရှင်စေးဆဲကိုထောက်ပံ့နိုင်ခဲ့ပါတယ်ကျွန်တော်ကုတ်ကူကြည်ပါခင်ဗျာ